မင်္ဂလာပါရှင်။တလင်းကရထိုင်ပြည်ထောင်နာမနေ့ကင်းတဲ့အစီအစဉ်ရဲ့စက်တင်ဘာလ20ရက်နေ့အတွက်နောက်ဆုံးရသတင်းတွေကိုပြောပြပေးမှာဖြစ်ပါတယ်ရှင်။ပလောမြို့နယ်ရှက်ပုတ်ကျေးရွာအုပ်စုထဲကရွာ၂ရွာကိုစစ်ကောင်စီတပ်ကဝင်ရောက်စီးနှင်ပြီးအိမ်တွေကိုမီးရှို့ဖျက်ဆီးခဲ့တယ်လို့ဒေသခံတွေနဲ့တော်လိုင်းရဲဘော်တွေကပြောပါတယ်။အခုလ18ရက်နေ့မနေ့ကရှက်ပုတ်ရွာတဲကိုစစ်ကောင်စီတပ်သားအင်အား200ခန့်အစ်စ်ကြောင်းထိုးလာခဲ့ပြီးရွာထဲမှာရှိနေတဲ့တွန်လိုင်းရဲမဟာမေးတပ်တွေနဲ့နှစ်ဖက်တိုက်ပွဲဖြစ်ခဲ့တယ်လို့တွန်လိုင်းရဲရဲဘော်တွေကသိရပါဗျ။တိုက်ပွဲဖြစ်ပြီးတဲ့နောက်အဲ့ဒီနေ့ညပိုင်းမှာပဲရှက်ပုတ်ရွာစပ်ပြားရက်ွက်ကနေအိမ်300ကိုမီးရှို့ခဲ့ပြီးအခုလ19ရက်နေ့မနေ့အစောပိုင်းမှာတော့မီးလော့အော်ရွာကအိမ်32ဆောင်ကိုမီးရှို့ခဲ့တယ်လို့သိရပါဗျ။မီလော့အော်ရွာကမီးရှို့ခံရတဲ့နေအိမ်တအိမ်မှာဖွာဖူးလို့ခေါ်တဲ့အဖွာအုပ်တအုပ်မီးထဲပါပြီးသိမ်းဆုပ်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ဒါအပြင်ပျောက်ဆိုးသူတချို့လည်းရှိနေတယ်လို့ဆိုပါတယ်။စစ်ကောင်စီတပ်သားတွေဟာအိမ်တွေကိုမီးရှို့ဖျက်ဆီးခဲ့တာအပြင်အိမ်အသုံးဆောင်ပစ္စည်းတွေနဲ့စိုက်ကဲအစည်းရည်ဆက်စည်းထက်မနည်းကိုလည်းယူသွားတယ်လို့ဒေသခံတွေကဆိုပါတယ်။အော်ရခတ်တတော်အေအေကသိပိုက်ထားတဲ့ပုန်နကျော်မျိုးနယ်ကိုအာနာသိစစ်ကောက်စီကဗိုလ်ကျဲတိုက်ခိုက်မှုကြောင့်အရသာထိခိုက်သိမ်းဆုံးရှိခဲ့တယ်လို့သိရပါဗျ။အခုလ19ရက်နေ့ညနေကပုန်နကျော်ရသေးတော်လမ်းဆိုကိုစစ်ကောက်စီကဂျက်ဖိုက်တာတစ်စီးနဲ့လာရောက်ဗိုလ်ကျဲတိုက်ခိုက်ခဲ့တာကြောင့်အရသာတအူးသိမ်းဆုံးပြီး၃ဦးပြင်းထန်ဒဏ်ရာရခဲ့တယ်လို့ဒေသခံတွေကပြောပါဗျ။ဒဏ်ရာရထားတဲ့ပြည်သူ၃ဦးကိုတော့အရေးပေါ်စေကူတာဖို့ပို့ဆောင်ထားတယ်လို့ဆိုပါဗျ။အခုလ16ရက်နေ့နေ့လယ်ကလည်းဂွာမြို့နယ်ပေါတောကျေးရွာကိုစစ်ကောင်စီကဂျက်ဖိုက်တာနဲ့ပုံကျဲတိုက်ခိုက်ခဲ့တာကြောင့်အရသာ2ဦးသေဆုံးပြီးခဏဦးပြင်းထန်ဒဏ်ရာရခဲ့ပါတယ်။စစ်ကောင်စီတပ်ကစစ်ကြောင်းထိုးနေတဲ့တနင်္သာရီတိုင်းမှာအပူပိုင်းမော်တယ်ရဲ့အရှိကြောင့်မိုးသက်ထန်ပြီးလေပြင်းတိုက်တာ၊မိုးကြိုးပစ်တာ၊မြေနေပိုင်းနေရာတွေမှာရေကြီးတာနဲ့မြေပြိုတာတွေဖြစ်နေတယ်လို့အင်ယူဂျီနဲ့စစ်ကောင်စီမိုးစလားကသတိပေးချက်ထုတ်ပြန်ထားပါတယ်။တော်တရုတ်ပင်လယ်ပြင်မှာဖြစ်ပေါ်နေတဲ့အပူပိုင်းမှုတိုင်းငယ်ဟာမနေ့ကမနေ့မှာပိုအားကောင်းလာပြီးအပူပိုင်းမှုတိုင်းဖြစ်ကိုရောက်လာခဲ့တာပါ။အဲ့ဒီမှုတိုင်းရဲ့အရှိကြောင့်အခုလ20ရက်နေ့ကစလို့25ရက်နေ့အတွင်းတနင်္သာရီတရက်ပေါင်းဝင်တိုင်းနဲ့ပြည်နယ်အများစုမှာမိုးကြီးတာ၊လေပြင်းတက်ခတ်တာ၊မြေပြိုတာနဲ့ရေကြီးတာတွေဖြစ်နေတယ်လို့စစ်ကောင်စီမိုးစလားကဆိုပါတယ်။အယူဂျီရဲ့လူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆန်ရာစီမံခန့်ခွဲရေးဝန်ကြီးဌာနကလည်းဒေသခံတွေအနေနဲ့တဘောဘေးအန္တရာယ်တွေကိုတတိပြုနေထိုင်ကြဖို့နဲ့မိုးလေဝသခန့်မှန်းချက်တွေကိုအထူးတတိထားစောင့်ကြည့်ကြဖို့တိုက်တွန်းထားပါတယ်။ပုဂိုးတိုင်းအုတ်တွင်းမြို့နယ်ဝဲဖြူကိုကျေးရွာကရေဘေးလျှောက်စခန်းနဲ့ကျေးရွာတွေကလူတွေဟာလူ60လောက်အစာစိတ်သိက်ခဲ့တယ်လို့ဒေသခံပရိုက်တာဖွဲ့ဝင်တွေကသိရပါတယ်။အခုလ18ရက်နေ့ညနေပိုင်းကဝက်ဖြူကိုရွာရေဘေးလျှောက်စခန်းကိုလှူတဲ့ဘဲဥချင်ရင်ဟင်းနဲ့ကြာဆန်ကျော်တွေကိုရေဘေးလျှောက်နေသူတွေနဲ့ကျေးရွာနေပြည်သူ300ကျော်လောက်ကစားခဲ့ပြီးနောက်နာရီပိုင်းအကြာမှာမိုးဝေအော်အန်တာနဲ့နှုတ်ချတာတွေဖြစ်ခဲ့တာပါလူ40လောက်ကအဆိပ်သိတဲ့ဝေဒနာကိုပိုခံစားခဲ့ရပြီး20လောက်ကတော့ဝေဒနာအနည်းငယ်သာခံစားခဲ့ရတယ်လို့သိရပါတယ်အစာအစိတ်သိတဲ့သူတွေကိုဒေသခံပရိုက်တာအဖွဲ့တွေကလူနာတင်ရည်တွေနဲ့ညတွေချင်းတောင်ငူဆေးရုံကိုပို့ခဲ့ကြတယ်လို့ဆိုပါတယ်။အခုလ19ရက်နေ့ကလည်းနေပြည်တော်တက်ကုန်းမြို့နယ်6ကြားကျေးရွာမှာအလှူရှင်တွေလာလှူတဲ့ဓာတ်ပုတ်ကိုစားပြီးလူ100ကျော်အစာအစိတ်သိလို့စိတ်ကူးသားမှုခံယူခဲ့ရပါတယ်။တန်တန်တင်းအေထိချုပ်ထားတဲ့ရှမ်းပြည်နယ်မြောက်ပိုင်းကနောက်ချုံမြို့ကိုစစ်ကောက်စီတပ်ကလေကြောင်းတိုက်ခိုက်ခဲ့တယ်လို့ဒေသတွင်းသတင်းဌာနတွေကဖော်ပြပါတယ်။အခုလ19ရက်နေ့မနေ့အာယုချေကလေရင်နဲ့ဗုဒ္ဓဆက်လို့ကြက်ချတိုက်ခိုက်ခဲ့တာဖြစ်ပြီးနေတွေထိခိုက်ပျက်စီးသွားတယ်လို့ဆိုပါတယ်။နောက်ချုံမြို့ဘူရာရက်ွက်အကွက်တဲ့နတ်မြေလေးနဲ့ဈေးရက်ွက်တွေကိုလေရင်နဲ့ဗုဒ္ဓချတိုက်ခိုက်ခဲ့တာဖြစ်တယ်လို့သိရပါတယ်။စစ်ကောက်စီတပ်ကဝိုင်းတွဲလေရင်အမျိုးသားနဲ့ဗုဒ္ဓချတိုက်ခိုက်ခဲ့တာဖြစ်ပြီးအဲ့ဒီအထက်မှာမှဗုံးလေးလို့သာပောက်ကွဲသွားတယ်လို့ဆိုပါတယ်။အခုလ18ရက်နေ့မွန်လွဲပိုက်ကလည်းစစ်ကောက်စီတပ်ကနောက်ချုံမြို့အတွင်းကိုလေရင်နဲ့ပုံကျဲတိုက်ခိုက်ခဲ့ပါတယ်။တနင်္လာရီထိုင်းသတင်းဌာနရဲ့မနေ့ကင်းသတင်းအစီအစဉ်ကိုနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။